လူငယ်ရဲ့အတွက်ကမ္ဘာအချမ်းသာဆုံးစာရင်းဝင်တဲ့ Warren Buffett ကအကြံပေးထားတဲ့အချက်ခုနှစ်ချက်။နံပါတ်၁ Find Your Passion မိမိဝါနာပါပြီးမှစိတ်ဝင်စားတဲ့အလုပ်တစ်ခုကိုတွေ့အောင်ရှာပါတဲ့။နံပါတ်၂ Hire Way မိမိအနေနဲ့ကိုယ်ပိုင်စီးပွားရေးအလုပ်တစ်ခုကိုစလုပ်တော်မယ်ဆိုရင်လူကောင်းလူတန့်မိမိနဲ့အဆင်ပြေတဲ့သူတွေကိုခန့်ပါတဲ့။ဒါမှမဟုတ်ဘူးဆိုရင်ကိုခန့်ထားတဲ့လူတစ်ယောက်အကြောင်းမို့ပြဿနာတွေအများကြီးဖြစ်လာနိုင်ပါတယ်။နံပါတ်၃တစ်ချက်က Don't care what other things သူများတွေကိုယ့်အပေါ်မှာဘယ်လိုမြင်လဲဘယ်လိုထင်လဲဆိုတာကိုအယံဂူးမဆိုင်ပါနဲ့။သူတို့တွေရဲ့အထင်မြင်တွေကိုဂူးဆိုင်နေမယ်ဆိုရင်ကိုလောက်ဆရာရှိတာကိုမလောက်ပဲနဲ့နေရင်ထိုင်ရင်နဲ့စဉ်းစားပြီးမှအချိန်နေကုန်မယ်။ဒါကြောင့်မို့ just focus on what you have to do လောက်ဆရာရှိတာကိုဒါလုပ်ပါ။ Don't care နံပါတ်၄တစ်ချက်ကတော့ read စာဖတ်ပါစာဖတ်ပါစာဖတ်ပါတဲ့လူငယ်တွေအခုလိုမျိုးဆိုရှယ်မီဒီယာခက်မှာစာဖတ်ဖို့ကိုအရန်ပြင်ကြပါတယ်အချိန်တိုင်းဖုန်းထဲမှာပဲအချိန်ပေးနေရယ်စာကိုမဖတ်ဘဲနဲ့ entertainment တွေအတွက်အချိန်တိတ်မကုန်ပါနဲ့အဲ့လိုပြောထားပါတယ် Warren Buffett ကဒူကိုရိုင်းနိုင်ကလည်းတရက်ကို9နာရီကနေ6နာရီတိတိနေ့တိုင်းစာဖတ်တဲ့သူဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အားလုံးစာဖတ်ရအောင်နံပါတ်5တစ်ချက်ကတော့ have a margin of safetyand more success လူငယ်အနေနဲ့ကိုဘာပဲလုပ်လို့ဖြစ်ချင်ရာဖြစ်နိုင်နိုင်ရှုံရှုံဆိုပြီးမှအယံမစွန့်စားပါနဲ့တဲ့အာမခံချက်မရှိဘဲနဲ့တရားရခိုင်တော့မစွန့်စားမိစီနဲ့တဲ့အဲ့လိုမျိုးစွန့်စားလိုက်ရင်ဘဝပြတ်သွားပါမယ်ပေါ့အဲ့တော့အနည်းဆုံးအာမခံချက်လေးတော့ရှိအောင်ထားပါတဲ့တတိယနဲ့သူပြောချင်တာကကိုစည်းပွားရေးတစ်ခုလောက်တော့မယ်ဆိုရင်ဒီတစ်ခုအแทမှာပဲမရက်တည်နဲ့ပေါ့နော်ဒီတစ်ခုလောက်လိုက်လို့ကိုကြရှုံသွားပြီဆိုရင်နလန်မထူနိုင်ပဲနေမယ်ကို့မှာရှိတဲ့ဟာတွေကိုခွဲပြီးမှလုပ်ပါအကြီးဒီစီးပွားရေးတစ်ခုကြရှုံသွားရင်တောင်မှကို့ကို backup လုပ်ပြီးမယ်စီးပွားရေးတစ်ခုဒါမှမဟုတ်ဝင်ငွေတစ်ခုခုရှိအောင်ထားပါလို့ပြောချင်တယ်လို့ထင်ပါတယ်ပြီးရင်သူက more than success လို့ပြောထားတယ်လူငယ်တွေကိုအောင်မြင်ဖို့အတွက်အမြဲစီစဉ်ပါတယ်ကိုကကိုရဲ့ဘဝရဲ့အောင်မြင်ဖို့အတွက်အစီစဉ်မလုပ်ဘူးဆိုရင်ဖြစ်လာမှာမဟုတ်ပါအ ਨੇ ဆုံးတော့အောင်မြင်ဖို့အတွက်အစီစဉ်ထားပါတယ်ပြီးရင် take your action လိုက်လုပ်ပါနံပါတ်6တစ်ချက်က have a competitive advantage and always be competing ကိုရဲ့ပြိုင်ဘက်တွေဘာတွေလုပ်နေလဲဆိုတာကိုအမြဲတမ်းလေ့လာပါတယ်မားတာရောမန်တာရောပြီးသူတို့ရှိကနေလေ့လာပြီးမှသူတို့ထက်ပိုတောင်အောင်လှုပ်ဆောင်ပါတဲ့ပြန်ရမှာကိုလည်းမကြောက်ပါနဲ့ရှင်းပြန်ပါတဲ့နောက်ဆုံးတစ်ချက်ကတော့ give unconditional love တင်းရဲ့ဘေးပတ်ဝန်းကျင်မှာတင်းဆက်ဆံနေတဲ့သူဘယ်သူပဲဖြစ်ဖြစ်ချစ်ချင်းမေတ္တာထားပြီးမှဆက်ဆံပါတဲ့ဟုတ်ကဲ့ပါကျွန်တော်ဒီနေ့ပြောရတဲ့အချက်ခုနှစ်ချက်ကတော့ဘီလန်နာကြီးဖြစ်တဲ့ Warren Buffett အကြံပေးထားတဲ့အချက်တွေဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်တဲ့ဆိုရင် like share comment လုပ်လို့ရပါတယ်ကျေးဇူးများအတင်ပါတယ်